โอ้မဟုတ်မမှန်တဲ့တင်တစ်ခုကအရန်ပြတ်နံ့သွားပြီးမှဆိုးလို့ပေါ့နော်ပြတ်နံ့သွားမှဆိုးလို့ပြီးရင်ကိုကိုရဲ့တပည့်မလေးလည်းဖြစ်နေတယ်ရိုးစရိုက်တာမင်းသမီးလည်းဖြစ်နေတယ်ဆိုတော့ပြိတ္တအနေနဲ့တချို့ပြိတ္တတွေကမတည်သေးတဲ့ပြိတ္တတွေကဟိုဟိုဟာပေါ့နော်ဟိုယုံသွားမှဆိုးလို့ပေါ့နော်မဟုတ်တဲ့တင်တစ်ခုယုံသွားမှဆိုးလို့ပြီးလို့ရှိရင် page အတုတွေရှိရပေါ့နေတိုးဆိုတဲ့ page အတုတွေနဲ့လည်းအတုတွေလည်းရှိတယ်အဲ့လို page တွေကလည်းဒီပုံတွေကိုတင်နေတဲ့ခါကျတော့တချို့ပြိတ္တတွေကကျတော့ဟိုတကယ်များလားဆိုပြီးထင်သွားလို့ရှိရင်အဲဟိုဘောနှစ်ဦးနှစ်ဖက်လုံးအဲနိနာမှာစိုးတယ်နောက်တစ်ခုကမဟုတ်တဲ့တင်အဓိကတော့ကျွန်တော်လည်းပတ်သက်ပြီးတော့အဲ့လိုမျိုးမဟုတ်တဲ့တင်မျိုးတွေကိုဟိုထွက်ပေါ်လာမှာစိုးလို့ဆိုပြီးတော့ကျွန်တော်နေတဲ့ဒါပြိတ္တကိုအတိပေးတဲ့သဘောပါဟုတ် Rose Rider ရိုက်တုံးကအဲဓာတ်ပုံလေးရယ်နောက်ပြီးတော့ကျွန်တော်တို့ Rose Rider အကုန်လုံးပြီးသွားတဲ့နေ့ကပေါ့နော်အာသူကဓာတ်ပုံရိုက်တာတော်တော်ရှားပါတယ်ကျွန်တော်တို့နဲ့တွဲပြီးတော့ဓာတ်ပုံရိုက်တာတော်တော်ရှားတယ် Rose Rider ပြီးတဲ့နေ့ကအာကျွန်တော်တို့အဲ့ဒါဖီးမှာညစာစားရင်းနဲ့အဲသူကဒါကျွန်တော်တို့နဲ့ဆက်ဖီးတပုံရိုက်တယ်မေမေတို့နဲ့လည်းရိုက်တယ်စားလို့တင်လည်းဟိုရိုက်တယ်ပေါ့နော်အများကြီးရိုက်တယ်အဲ့ဒီကနေပါဒီပုံလေးတွေကတက်လာတာဒါပေမဲ့ zone လေး page zone လေးရဲ့ Facebook မှာအဲ့ပုံလေးတွေကတင်ထားတာကြာပြီလို့ထင်တယ်အဲ့သဘောပေါ့အရင်သိကျင်နေတဲ့အခါကျတော့ဟိုပါပေါ့ဒီလိုပဲဟိုဘလိုပုံစံမျိုးနဲ့တင်လိုက်တယ်လို့တော့ကျွန်တော်လည်းမပြောတော့ဘူးပေါ့နော်အမေအဲ့ဟာကြီးတက်လာတော့ကျွန်တော်လည်းအံ့ဩသွားတယ်ပေါ့ဟုတ်။အော်သိကျင်ကြတာပေါ့ဒါသိကျင်ကြတာဆိုအခုမှတော့မဟုတ်ဘူးကြာပြီပေါ့နော်ပြည်သက်တွေကတော့ဘလို့အခြေအနေမျိုးပဲဖြစ်ဖြစ်ကျွန်တော်ဒီသတင်းတည်းဒီဘေကိုနေရဒီအင်တာဗျူးတွေကလည်းခဏခဏဖြေနေရတော့ပြည်သက်တွေသိကျင်ကြတယ်ပေါ့နော်ဆိုတော့သိကျင်မှုတစ်ခုကိုတော့ကျွန်တော်အနေနဲ့ဖွင့်ထားတဲ့အချိန်ကြမှာပြည်သက်ကိုပြည်သက်ကိုကျွန်တော်တကယ်ဖွင့်ရလာတဲ့အချိန်ကြမှာပဲပြည်သက်ကိုသိစေခြင်းတယ်ပေါ့နော်။ဟုတ်ကဲ့ပါလက်ရှိထွက်ပေါ်နေတဲ့သတင်းတွေကမဟုတ်ပါဘူးကျွန်တော်အခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုယ်တိုင်ပြည်သက်ကိုဖွင့်ပြောမယ်လို့လည်းပြောထားပါတယ်ဒါဆိုတကယ်ကျွန်တော်ပါဇက်နဲ့နေဖွင့်ပြောတဲ့အချိန်ကြမှာပဲပြည်သက်ကိုယုံပြီးပါလို့ပြောချင်ပါတယ်ခင်ဗျ Thank you ပါဘုရားတင်ပါတယ်